2020 August 31 ရက်နေ့ပြီးတော့2031ရက်နေ့အတွင်းမွေးဖွားတဲ့မြို့သမီးလေးကိုကာဝယ်ဆေးထိုးဖို့အတွက်စာရင်းတွေကောက်နေပါပြီ။ခုနှစ်ကနေပြီးတော့14နှစ်အရွယ်မြို့သမီးလေးကိုတိုင်ငောင်းကေစာကာဝယ်ဆေးထိုးပေးပါတယ်။အဲ့ကာဝယ်ဆေးထိုးမှုကြောင့်ဒီတိုင်ငောင်းကေစာအများကြီးကာဝယ်နိုင်ပါတယ်။ ဒီကိုနှစ်ကနေ14နှစ်အရွယ်မှာကတို့ကဒီကိုခံအားတုံ့ပြန်မှုကလည်းအရန်ကောင်းတယ်။နောက်ပြီးတော့အမျိုးသားနဲ့လည်းမဆက်ဆံရသေးဘူး။အဲ့ဒီအချိန်မှာဒီဆေးကိုထိုးလို့ရှိရင်တော့ထိရောက်မှုကာဝယ်မှုကထိရောက်ဆုံးပါ။နောက်အသက်နည်းနည်းကြာသွားတယ်အိမ်တော်မကြသေးဘူးအမျိုးသားနဲ့လည်းမဆက်ဆံရသေးဘူး။ဒါပေမဲ့တို့ကမကြခင်တော့အိမ်တော်ပြုတ်တော့မယ်ပေါ့။အဲ့ဒီလိုမျိုးလဲဆေးထိုးလို့တော့ရပါတယ်
ီလာထိုးပါတယ်။ကာဝယ်ဆေးဆိုတာထိုးရင်တော့လေရတယ်ဆိုပေမဲ့သူတို့ကြတော့ကာဝယ်ဆေးထိုးတာရယ်စာရင်ခုနတအိမ်ကောင်းကင်စာအကျိုးအဆင့်ကိုစစ်ဆေးတာကသူတို့အတွက်ကပုံမထိရောက်တဲ့ကာဝယ်မှုတည်းလည်းဖြစ်ပါတယ်။အသက်အစိတ်ကနေ64နှစ်အတွင်းအမျိုးသမီးတွေအိမ်တော်ကြမှုတဲ့အမျိုးသားနဲ့ဆက်ဆံမှုတဲ့အမျိုးသမီးတွေကိုပုံမှန်စစ်ဆေးပေးတာမျိုးပေါ့။အဲ့ဒါကတော့အခုမကြခင်စတော့မှာပါ။အပြိုကြီးတွေကတော့မလာပါဘူး။များသောအားဖြင့်အဲ့ဒီကအပြိုကြီးလည်းစစ်ဖို့မလိုဘူးလေ။အပြိုကြီးတကယ်တခါမှအိမ်တော်မကြဘူးတာတခါမှလည်းမဆက်ဆံမှုတဲ့အမျိုးသမီးတွေကတော့ဒီအိမ်ကောင်းစစ်ဖို့ဆိုတာဟိုပါလေဒီအကျိုးဆင့်စစ်ဖို့ဆိုတာမလိုတော့ပါဘူး။ကိုကျမတို့ဒီကလေးတွေကိုလည်းကိုနှစ်ကနေ14နှစ်အတွင်းမှာဆေးထိုးပေးလိုက်တယ်ဆိုပေမဲ့လေဒီကလေးတွေဒီနေ့အိမ်တော်ကြတဲ့အခါကျသူတို့ကခုနပြောတဲ့ cervical cancer screening เนาะတိမ်ကောင်းကင်ဆာအကျိုးအဆင့်စစ်ဆေးတဲ့เนาะစီမံချက်ထဲကိုဝင်ရမှာဖြစ်ပါတယ်ဒီကာဝယ်ဆေးထိုးရုံနဲ့တိမ်ကောင်းကင်ဆာကိုတရားရဂိုင်းတော့မကောက်ခွင့်နိုင်ပါဘူးရှင့်အိမ်တော်ပြုပြီးဒီအမျိုးသားနဲ့ဆက်ဆံပြီးဆိုရင်တော့တိမ်ကောင်းကင်ဆာအကျိုးအဆင့်ကိုเนาะတတ်မှတ်ထားတဲ့တတ်မှတ်ချက်တွေနဲ့အညီမမဆက်စီပြရမှာဖြစ်ပါတယ်ဒီနှစ်ခုတွဲထားမှာပဲကျမတို့ဒီတိမ်ကောင်းကင်ဆာကိုရှော့ချနိုင်မှာဖြစ်ပါတယ်ဆေးရုံဆေးကန်းကိုလာပြတဲ့လူတွေတို့เนาะနောက်ဟိုပေါ့ဆေးရုံဆေးကန်းမှာမွေးတဲ့အမေတွေတို့ကြတော့ကျမတို့ဒီတိမ်ကောင်းကင်ဆာအကျိုးဆင့်စစ်တာတွေကြာပါပြီကျမတို့နိုင်ငံလည်းဆင့်နေတာဒါပေမဲ့ routinely ဆိုတာဒီမျိုးသမီးတိုင်းပေါ့เนาะအိမ်တောင်ရှိတဲ့အမျိုးသမီးအိမ်တောင်ကြဘူးတဲ့အမျိုးသမီးအဲပြောရရင်တော့အမျိုးသားနဲ့လင်ဆက်ဆံမှုပြုခဲ့ဘူးတော့အမျိုးသမီးတိုင်းကိုကျမတို့ကဒီ25နှစ်ကနေ64နှစ်အတွင်းမှာတိမ်ကောင်းကင်ဆာကိုမှန်မှန်စစ်ဆေးတာပေါ့အဲကမ္ဘာနိုင်ငံအတော်များများမှာအဲ့ဒါကသူက regularly ပေါ့ပုံမှန်စစ်ဆေးပေးပါတယ်ခုကျမတို့နိုင်ငံလည်းမကြခင်အဲ့ဒါစစ်ဆေးတဲ့အစီအစဉ်ကြီးကိုစတော့မှာပါမိမိဖာမိမိတောင်စစ်လို့ရမယ့်နီလန်မျိုးပေါ့ care HPV ဆိုတာအဲ့ဒါနဲ့ပေါ့နော်ဒီတိတ်လည်းအကုန်ကြလည်းမများပြည်သူအများအောင်လဲပေါ့နော်အထူးသဖြင့်ဝေးလံခေါင်းပါအရက်ကသူတွေကတော့စေကန်းဝေးတဲ့နေရာတွေကလူတွေကိုပါစစ်ဆေးနိုင်အောင်အတွက်အဲ့ဒီနီလန်းနဲ့စစ်မယ်လို့ကျမတို့တောက်ဆုံးသိရပါတယ်အဲ့ဒီအားနဲ့ပဲကျမတို့ဒီ guideline တွေမှာလဲဆွဲထားပြီးပါပြီအဲ့တော့တနိုင်ငံလုံးကိုလွှမ်းခြုံပါတော့သိကြပါတယ်တောနေလူတန်းစားရောနော်ပညာ at education ကောင်းကောင်းမရှိတဲ့ကျမရဲ့ပညာဖြစ်တဲ့လူတွေဟိုးရောက်ဝေးတွေရောတွာလာရေးခက်ခဲတဲ့နေရာကလူတွေကသူတို့ပါစစ်နိုင်အောင်လို့ပုံမှန်စစ်ပေးတဲ့ဟာမျိုးကိုပြောတာပါဒီနိုင်ငံမှာသတ်မှတ်ချက်ကတော့တက်30မှာစစစ်မယ်လို့ပြောပါတယ်ပုံမှန်ပေါ့နော်ယောဂမဖြစ်ခင်လက္ခဏာလည်းမပြဘူးအဲ့ဒီအချိန်မှာကြိုတင်စစ်ဆေးတာပါအဲ့ဒါလေးကလေကျမတို့နိုင်ငံမှာမရှိခဲ့ဘူးပေါ့အဲ့ဒါတစ်ချက်နောက်တစ်ခုကကျမတို့အမျိုးသမီးတွေရဲ့ကြောက်စိတ်ပေါ့သူကယောဂဖြစ်လာရင်သူတို့ကတစ်ခုလက္ခဏာဖြစ်ရင်အာဒါကတော့ဥပမာသွေးပုံမှန်ဆင်းတယ်ဆိုတော့အာသွေးမပုံမှန်ဆင်းတာဒါဖြစ်တတ်တာပဲသွေးဆုံငန်ကြီးလို့ဖြစ်တာနော်အာဒါဓာတ်ပုံထိုးထားလို့ဖြစ်တာဒါစဒီပေါ့နော်ဒါစတောက်လို့ဖြစ်တာဆိုပြီးတော့သူတို့ကသူတို့ထင်ကျေးနဲ့အိမ်မှာပဲနေနေတယ်နေပြီးတော့တော်တော်ကိုပူပူဆိုးလာတော့မှဆေးရုံလာတဲ့အခါမှကြည့်လိုက်တဲ့အခါကျတော့အထဲမှာတိမ်ကောင်းကင်ဆာဖြစ်နေတယ်အသက်အရွယ်ပိုင်းခြားကတော့ခု80မှာဖြစ်တာလည်းရှိတယ်များသောအားဖြင့်ကတော့35နေဒီ60အတွင်းမှာများဖြစ်တာတွေ့တယ်ခုနောက်ပိုင်းမှာအငယ်လေးတွေမှာပါဖြစ်လာတာတွေ့တယ်နော်ဒါပေမဲ့သူတို့ကတော့အများကြီးတော့ဖြစ်တာတော့မဟုတ်ဘူးပေါ့တစ်ခါတည်းရန်တွေ့တာအဲ့အစိမ့်နဲ့ဖြစ်တာလည်းတွေ့ဘူးပဲ
ที่มีตัวมีกูรันก็เองต้องเซมยาราบเนาะปัตนามยาราบแล้วนะคะมีตัวมีอะไรเอซีซีเบย์ที่เอาเทเบย์ทำให้ตู้เย่มีตาเนาะเซซันมุยาราบไอ้ลำยูมาพิจิตรีแล้วนะคะจะรอที่อพยพไม่เนี่ยพยพเลยมีตาเลยปะที่ว่ากันมีมามาตู้เย่มีตัวมีมาที่เขาเกิดสาพิจารพิมยาไปแล้วเอชไอวีเนาะเอชไอวีปูซีเดมีตัวมีเดมาเลยที่ตีงอกเกษาพิจิตรปูยาไปแล้วไปรอซิลิตาวที่มีตัวมีดีกูเนี่ยมาตอบผู้มีตาตอบผู้ตู้น้ำมาเป็นเชนุซิลิตาวมีซิลิงุยชูเลมีตัวมีดีมาเลยพิมยาไปตัวมันส่งเงี้ยมีตัวมีดีมายาที่ตัวนี้ปุ่มมันไม่เซน่ะเนาะมีตาเนี่ยเซซันบีตัวเซนามีเนาะนั่นสิเลยผิวเลยนั่นสิเลยนั่นสูสิเลยสิเซนามีติดตาที่ชาลาอ๋อใครเนี่ยมันดูเวสเซนามิวเนาะไอ้ลามิวส่วนนี้เสียอยู่สี่กันกูลาบยาบ้าหรือจะมาหรือไอ้ต้นจะไหนไอ้น้องเสีย